Hello အားလုံးမင်္ဂလာပါကျွန်တော်ဆမ်မနမ်မီတေးဖြစ်ပါတယ်ဒီနေ့ကတော့ကျွန်တော်တို့ကိုပတ်မြောက်လေ့ကျင့်နည်းသင်တန်းလေးဖြစ်ပါတယ်အားလုံးကျေးဇူးအများကြီးတင်ပါတယ်ဒီနေ့ပြောမယ့်အချက်လက်ကကလေးတွေအသိဉာဏ်ဖွင့်ပြောအောင်နော်ဘယ်လိုသင်ရမလဲအဲ memory training တွေကတခုကျွန်တော်တို့ပြောပေးသွားမှာဖြစ်ပါတယ်အရေးကြီးတဲ့အချက်ထပ်ပြောပြစီကလေးတွေကိုလေ့ကျင့်တဲ့အခါတိုင်းသူတို့အမြဲတမ်းလုပ်နေမှာမဟုတ်ဘူးဆိုတာကိုသတိရပြီးပါမလုပ်တိုင်ကူညီနည်း50နဲ့သင်ပေးဖို့မမေ့ပါနဲ့နော်အဲ့တော့ကလေးတွေကိုသင်နည်းကူညီပြီးသင်တဲ့နည်းကပါလေလက်ကိုလက်ထပ်ပြီးတော့သင်တာခြေထောက်ကင်ရမယ်ဆိုလို့ခြေထောက်ကင်လက်ကင်ရမယ်ဆိုလက်ကင်မယ်နော်သူ့ကိုလှုပ်ဆေးခြင်းတဲ့နေရာကိုကိုယ်လက်ကသွားကင်ရမယ်နော်လက်ကောက်ကိုကိုယ်ကင်နာတို့တထောင်ဆက်ကင်နာတို့ပခုံးကင်နာတို့ခန္ဓာကိုယ်ထိတွေ့ပေးတဲ့အဆင့်လောက်နဲ့သူတို့နောက်ပိုင်းကိုယ့်ဟာကိုယ်လုပ်နိုင်တဲ့အထိကိုသူဟာသူကိုယ်ကသင်ပေးရမှာဖြစ်ပါတယ်နော်ကလေးလိုက်လုပ်ဖို့အတွက်အကူညီနည်း50နဲ့လေ့ကျင့်ပေးပါလို့ပြောချင်ပါတယ်နောက်တစ်ခုကတော့ကလေးနဲ့ကိုယ်နဲ့ဘေးချင်းကရက်ကထိုင်ပါအကယ်၍သင်တဲ့လူကရှိတယ်ဆိုရင်မျက်နှာချင်းဆိုင်မှာထိုင်ပေးပါနော်ဘာမှမဆိုပစ္စည်းနှစ်ခုရှိပါသေးဒါမှမဟုတ်လိုအပ်တဲ့ဆိုရင်ကလေးအတွက်ကိုတီချာကင်တွယ်ခွင့်ပေးတဲ့ပစ္စည်းရှိနေဖို့လိုအပ်တယ်ကိုသုံးပြုတဲ့ပစ္စည်းပေါ်လည်းအများကြီးလိုအပ်တယ်နော်နောက်တစ်ခုကအမြဲတမ်းပြုံးပါနော်ပျော်ရွှင်စရာဖြစ်အောင်အမြဲတမ်းအတူတူလှုပ်ဆောင်ပေးပါနော်နံပါတ1အနေနဲ့ပစ္စည်းတွေအားလုံးကိုကြိုပြီးပြင်ဆင်မှာဘာတင်မလဲကိုအောက်နောက်ထဲမှာကြိုပြီးတော့တွေးထားပါနော်နံပါတ1ကအရင်ဆွဲဆောင်ပါကလေးနာမည်ကိုခေါ်ပါနော်လုံမဲလို့ပြောပါပြီးတော့ကူညီနည်း50နဲ့လုံမဲလို့ပြောရင်းနဲ့အတူတူသင်ပေးပါပြီးတော့တစ်ခါလောက်တိုင်းချီကျူးပါမုံချွေးပါကစားစရာပေးပါပေးတိုင်းကစားစရာကိုလည်းပေးပြီးပြီဆိုဘယ်လိုသင်သိမ်းရမလဲကိုအုံနောက်ထဲမှာကြိုပြီးပြင်ဆင်ထားပါနီးလည်းမရှိရင်ကျွန်တော်တို့ကိုထပ်ပြီးတော့မေးစီတင်ပါတယ် thank you ပါတခုခုလုပ်ပြီးတိုင်းပြီးပြီလို့ပြောပြီးပြီးပြီဆိုတာဒါမျိုးကိုနှစ်ခါပဲရှိပြီးပြီဒါပဲနော်ပီပီဒါပဲနော်အဲ့တော့သွားပြီးတော့အကြိုက်ဒီလိုကြီးလုပ်နေပါနဲ့ပီပီဒါပဲနော်အဲ့ဒါကလေးလေးကိုဒါလေးပဲလုပ်ပြီးပါနောက်တစ်ခုအနေနဲ့ပြောချင်တာကတင်ကြားတဲ့တစ်ခုတိုင်းကို5ချိန်5ချိန်လုပ်ပြီးပါ5ချိန်နဲ့မှတစ်ခုမှန်မယ်5ချိန်မှနှစ်ခုမှန်မယ်တဖြည်းဖြည်းနဲ့5ချိန်မှ5ချိန်စလုံးမှန်တဲ့အနေအထားတစ်ခုရောက်လာပါလိမ့်မယ်နော်အဲ့တော့ကုညီနည်း5ချိန်ကိုမမေ့ပါနဲ့အမြဲတမ်းတင်ပြီးပါနောက်ပြီးတော့ချီချူပါမုံချွေးပါနော်အဲ့ဒါလေးကိုသတိရပြီးပါဇွဲမလျှော်တမ်းလုပ်ပြီးပါနော်တနည်းကို5မိနစ်နား5မိနစ်တင်လုပ်ပြီးပါနေ့စဉ်နေ့စဉ်เนาะ4နဲ့4နိုင်နဲ့6နိုင်ကြာအောင်လေ့ကျင့်ပြီးပါကလေးကိုကိုယ်တိုင်လုပ်နိုင်တဲ့အထိကူညီနည်း50နဲ့သင်ပေးပါเนาะဒီနေ့လုပ်မဲ့အသင်တန်းသင်ခန်းစာလေးကိုဒါလေးပြင်ဆင်ထားမှာအရင်တော့ကလည်းပြင်ဆင်ခဲ့ပူးပါတယ်เนาะအဲ့ဒါလေးကိုကြိုးပြင်မယ်ဟိုမှာကြောင်ဆိုရင်ကြောင်ကငါးကြိုက်တယ်ဆိုကြောင်နဲ့ငါးနဲ့ပုံတစ်ပုံစီထားမယ်ကျွတ်နဲ့ cheese နဲ့เนาะတပုံစီထားမယ်เนาะခွေးနဲ့အယိုးနဲ့စီတပုံစီအဲ့လိုမျိုး print out ထုတ်ထားမယ်ဒီ print ပုံလေးကိုလည်းကျွန်တော် group မှာတင်ထားတယ်ကိုယ့်ကို print out လုပ်ပြီးတော့ညှက်လို့ရအောင်လို့เนาะအဲ့တော့နောက်တစ်ခုကဒီဟာဒီပုံလေးအားလုံးကိုကျွန်တော်တင်ထားတယ်ပြီးတော့ကိုကပြောရမှာเนาะကျောင်းကငါးကြိုက်တယ်ဆိုတာမျိုးကိုကပြပြီးပြောရင်းနဲ့တင်မယ်ဒါမှမဟုတ်ကျောင်းငါးကြိုက်တယ်ဒါမျိုးပြောမယ်เนาะကျောင်းငါးကြိုက်တယ်ဒါမျိုးပြောမယ်เนาะအဲ့တော့နောက်တစ်ခုကကြွက်เนาะကြွက် cheese ကြိုက်တယ်ကြက် cheese ကြိုက်တယ်အဲ့လိုမျိုးပြောပြီးတော့သင်မယ်အဲ့တော့သူအကုန်လုံး like ပြောမှမဟုတ်နားရင်သားဖို့ပဲအတချို့အစပိုင်းကလေးတွေဆိုသင်မယ်နောက်တစ်ခုခွေးဆိုလည်းဒီပဲခွေးကအယိုးကြိုက်တယ်ခွေးအယိုးကြိုက်တယ်ဒါမျိုးတွေသင်ပေးမယ်တစ်ခုပြီးတစ်ခုသင်ပေးမယ်နော်အကုန်လုံးအလွတ်ရမှတခြားဟာလုပ်စရာမလိုဘူးသူရနေတယ်လို့ယူဆပြီးနားလေနေတယ်လို့ယူဆပြီးဆက်သင်မယ်နော်တပုံချင်းသင်မယ်တပုံချင်းအရင်ပြပြီးတော့ပါဇက်က like ဆိုမယ် like ပြောမယ်သူမပြောဘူးဆိုလည်းနားရေဝတဲ့အထိကိုနားထောင်ခိုင်းမယ်သင်ပေးမယ်ပြီးပြီဆိုဒီလိုလေးဘော့လေးတစ်ခုပေါ်မှာဒီပစ္စည်းတွေပြင်ဆင်ထားမယ်နော်ကလေးလေးကိုမုံကျွေးစရာချထားမယ်ဒါလေးလုပ်ပြီးစားရမယ်ဆိုတော့သူသိအောင်လို့ဒီလိုပုံလေးတွေချထားပေးမယ်ပြီးတော့ finish ပေါ့ဒီဟာတွေပြီးရင်ဒီပုံလေးကိုထည့်မယ်ဆိုတော့နားလည်အောင်သင်ပေးမယ်ဒါအစပိုင်းရှိတဲ့ကလေးတွေနောက်ပိုင်းတိုင်းပုံစံပြောင်းလို့ရသွားလိမ့်မယ်နော်အဲ့တော့ဒါနောက်ဆုံးတစ်ခုပြင်ဆင်ရမှာခုနကတစ်ခုချင်းပြောတာရသွားပြီဆိုရင်ကလေးလေးကိုအခုဒီလိုနေရာလေးပြင်ဆင်ထားမယ်ကြွက်ကဘာစားလဲသူ့ဒီဘက်ကရှိတဲ့ cut ဒီဘက်မှာရှိတဲ့ cut တွေကိုတစ်ခုချင်းစီပေးမယ်နော်အဲ့တော့ဥမာကိုကငါးလေးသူ့ပေးလိုက်ပြီဆိုရင်ကျောင်းကဘာစားလဲလို့မေးမယ်ငါးဆိုအဲငါးနေရာမှာဒီပုံလေးကိုနော်ဒီပုံလေးကိုငါးမှာသွားထည့်မယ်ဥပမာနော်ဒီပုံလေးကိုဒီမှာလာထည့်မယ်နော်အဲ့တော့ဒီလိုမျိုးသွားမှာနော်ဒီပုံလေးကိုဒီမှာလာထည့်မယ်နော်ပြီးတော့ကလေးကို cheese လို့ပေးလိုက်ရင်cheese ပုံလေးကိုဒီဘက်မှာသွားထည့်မှာလဲကြွက်စီမှာသွားထည့်မယ်စသဖြင့်ကြွက်ကိုသွားကြွေးမယ်ဒါမှမဟုတ်ပါဇက်ကိုသွားဒါမှမဟုတ်ပုံနှစ်ခုထပ်လဲရတယ်
ခွေးဆိုရင်ခွေးကလေးတွေဒီထဲမှာထည့်မယ်စသဖြင့်ကိုက clean ကိုလှုပ်တတ်တဲ့အထိကိုဟာကိုလှုပ်တတ်တဲ့အထိလေးချက်ပေးပါနော်ကိုကပြောနေကြောင်ကငါစားတယ်ခွေးကအယူကြိုက်တယ်စသဖြင့်ကြောင်အခွေးကအယူစားတယ် cheese ကကြွက်က cheese ကြိုက်တယ်စသဖြင့်နော်ဒါမျိုးတွေတစ်ခုချင်းတစ်ခုချင်းသင်သွားပေးရမယ်နော်โอเคနောက်တစ်ခုဆက်သွားမယ်နော်စားအစာတရိတ်ဆန်နဲ့အစားအစာကိုတွဲပေးရမယ်ဒီနေရာမှာနော်ပြီးသွားပြီဆိုနောက်တစ်ပုံသွားမယ်နောက်တစ်ပုံဘယ်လိုဆိုဒီမျိုးဘာမှမပေါ့ဒီလိုပဲကတ်ကိုပေးလိုက်မယ်သူ့တွဲခိုင်းမယ်เนาะပြီးတော့ပြောမယ်ဟိုတစ်ခုပေးပုံတစ်ခုတစ်ခုပေါ်မှာတစ်ခုထပ်ဖို့ပေါ့เนาะဒါမျိုးတွေပေးလိုက်မယ်ဒါမျိုးမဟုတ်ညင်းချောင်းဆွဲမယ်ဒါတွေသွားမယ်เนาะကိုလှုပ်စီချင်တဲ့ပုံစံနဲ့အများကြီးညင်းကဒီလိုမျိုးမချောင်နေစရာမလိုခလေးဆွဲရင်ဒီလိုမျိုးစီကာပေါကုန်းဖြစ်မှာမဟုတ်ကိစ္စမရှိဘူးရှောက်ဆွဲခိုင်းမယ်ပြီးပြီးဆိုရင်ကျိုးတွေပိုင်းနဲ့တန်းခိုင်းတာလည်းရတယ်နောက်တစ်ခုလုပ်နိုင်တာကိုပြောပြမယ်ဆိုရင်ဒီလိုညင်းချောင်းလေးတွေတော့တက်လန်းလေးတွေကိုညင်းချောင်းလေးတွေလိုက်ဆွဲတာကိုလုပ်နိုင်မယ်တယောက်နဲ့ခဲတံကင်တက်တဲ့ကလေးတွေဆိုဒါတွေစလို့ရပြီအဲ့ဒါဒါတွေလုပ်ခိုင်းမယ်အစပိုင်းမှာမြင်းဖြောင်းပဲသွားမယ်အပေါ်အောက်သွားမယ်ဘေးပဲညာသွားမယ်ဒီလိုမြင်းဖြောင်းလေးလုပ်မယ်စသဖြင့်တဖြည်းဖြည်းနဲ့ကလေးတွေများများလုပ်ကြလေအထိလေးချက်ပေးပါပြီးပြီဆိုရင်ဒီလိုမျိုးပုံလေးဘာမှမပါဘဲနဲ့သူ့ဟာသူငင်းချောင်းဆွဲနိုင်တဲ့အနေအထားတစ်ခုကိုရောက်လာတဲ့အထိလေးချက်ပေးရမယ်နော်တူရာစုတာမျိုးနော်အမျိုးအစားတူရာကိုစုမယ်တစ်ခုလောက်ပိုင်းကျွေးပါမုံကျွေးပါချီကျူးပါဒါတွေအားလုံးလုပ်ပြီးပါနော်တရိတ်ဆန်အမျိုးအစားတွေဒီလိုပုံစံလေးနဲ့ငင်းချောင်းဆွဲပြီးစီစဉ်မယ်နော်ဒီနောက်တစ်ခုကဒီဒီခွက်ဒီတရဒီပုံလေးကိုပြင်ဆင်ပြီးတော့ကိုကကြိုတင်စီစဉ်ထားရမှာနော်မမေ့ပါနဲ့အဲ့တော့နောက်တစ်ခုလုပ်နိုင်တာကတ်သုံးခုချထားမယ်ခွေးပုံချထားမယ်ပြီးတော့ခွေးကပါစားလဲလို့မေးမယ်သူအဲ့ကစားသူကဂျိုးကောက်ခိုင်းမယ်ဒါမှမဟုတ်ဘူးနော်ပြီးတော့ကြောင်ပုံအကြွက်ပုံချထားမယ်အကြွက်ကပါစားလဲလို့မေးမယ်သူကကြက်ပုံ cheese ပုံလေးပေါ့ကိုင်နေလက်ထောက်တယ်တော့မဟုတ်ကို့ပေးတယ်ဆိုရင်ဒါရပြီနော်နောက်တစ်ခုကကြောင်ပုံချထားမယ်ပြီးတော့ဘာကြက်ကြောင်ကပါစားလဲလို့မေးမယ်ကြောင်ကဒီငါဆိုတာမျိုးသူတိတယ်လက်ထောက်တယ်ညလုံးကအဲ့ဒီကိုကြည်တယ်စသဖြင့်ကြောကို့ပေးတယ်ဆိုရင်လက်ခံပေးရမယ်နော်တခြားလုပ်လို့ရတဲ့နည်းလမ်းတွေအများကြီးရှိရမတူတဲ့အမျိုးအစားအနွေးထည်ဆိုပေအချိန်မှာဝတ်တယ်လဲပူရင်ဘာမှာဝတ်တယ်လဲစသဖြင့်နော်တရိတ်ဆန်အမျိုးအစားပဲမှာဒီတော်တော်တော်ဝါတွေကဘယ်မှာဒါတွေအကုန်လုံးနောက်ပိုင်းမှာသင်လို့ရမယ်နော်နောက်ပိုင်းမှာနည်းနည်းညင်အားဖြင့်ပုံမြင်တဲ့ကလေးတွေကိုဒါတွေသင်လို့ရတယ်နော်အဲအသီးနှံရေပုံတွေကတနင်္လာအပန်းတွေကတနင်္လာစသဖြင့်ဒါတွေအလုံးနောက်ပိုင်းမှာသင်လို့ရမယ်မတူတာတွေမလွယ်ကူဆုံးပါသွားတိုက်စီးနဲ့သွားတိုက်တယ်ဟုတ်လားဇပင်နဲ့ခေါင်းဘီဟုတ်လားတပည့်စီးနဲ့ပါလေကိုဗျာဟုတ်လားနောက်တစ်ခုကရေဘုံနဲ့ဂျန်တိုက်တုတ်နော်နောက်တစ်ခုစက်ပြာနဲ့တိုက်တဲ့ဥစ္စာလေးတွေနော်ဒါမျိုးတွေကလေးတွေကိုသင်ပေးလို့ရတယ်ဒါတွေကမတူတဲ့နေမိဖို့ကြောင့်မှရှိတဲ့ပစ္စည်းတွေငါဆိုဘယ်မှာလဲငါးကန်ထဲမှာထားမယ်ပကန်နဲ့ခွက်နဲ့ဒီလိုမတူတဲ့ဟာတွေတကယ့်ပစ္စည်းတွေအောင်သင်လို့ရတယ်နော်ကလေးတွေကိုအဲ့လိုလေးသင်ပေးပါနော်မတူတဲ့အမျိုးအစားတွေသုံးပြီးတကယ့်ပစ္စည်းတွေလည်းသင်လို့ရတယ်ဒါဆိုလည်းသိတာတယ်နော်ဒါဆိုရင်ဒီ hams ကိုဓာတ်နဲ့ဖြတ်မှာတို့ဇွန်းဆိုဘယ်မှာသုံးမလဲရောင်းမှာဆိုဘယ်လိုသုံးမှာလဲထင်းချက်ခတ်ချူဆိုဘယ်လိုလုပ်မှာဒါရီအလုံးလုပ်ပေးရမှာဖြစ်တယ်မတူတဲ့အမျိုးအစားတွေကိုတစ်မျိုးပြီးတစ်မျိုးကလေးကိုသင်ပေးလိုက်ပါကလေးဒီအလုံးငယ်ကြီးအများကြီးကောင်းလာမယ်ဆိုတော့ယုံကြည်ပေးပါနော်ပျော်ရွှင်စရာဖြစ်နေဖို့ကလေးကိုကိုယ်တိုင်ပျော်ပျော်ရွှင်ရွှင်သင်ပေးပါနော်နောက်တစ်ခုအနေနဲ့ပြန်အကြံပေးစေချင်တဲ့ဆိုရင်ကလေးတွေကိုသင်ကြားနေတဲ့ဗီဒီယိုတွေရိုက်ပေးပါကျွန်တော်တို့အတတ်နိုင်ဆုံးကြုံတွေ့နေရတဲ့အခက်အခဲတွေမိကုန်တွေကိုပြန်ဖြေပြီးပြန်ပြောပြပေးပါမယ်ကျေးဇူးအများကြီးတင်ပါတယ်နော်နောက်တစ်ခုကကလေးတွေကိုချစ်ပေးပါအမှန်တကယ်လေ့ကျင့်ပေးပါနော်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်ရှင်ဘိုင်ဘိုင်